အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာပြပြချင်တာကဒီ window လေးတစ်ချက်ကိုနော် creation လုပ်တဲ့ပုံစံလေးကိုပြပြပေးမှာဖြစ်ပါတယ်block ဖွဲ့ပြီးသားတွေရှိရဆိုတော့အလွယ်တကူဒီနော်ရှိသမျှ wall တွေမှာလိုက်ပြီးတော့တက်လို့လည်းရပါတယ်ဒါပေမဲ့ဒါကတော့မိမိကိုယ်တိုင် window ကိုဘယ်လို creation ပြုလုပ်ရမလဲဆိုတာလေးကိုပြပြပေးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ window တစ်ခုကိုဖန်တီးရမယ်ဆိုလို့ရှိရင်အဲ့ဒါဆိုရင်အရင်ဦးဆုံးကိုတွတ်တက်မဲ့ wall မှာကိုတက်မဲ့ window ရဲ့ပုံစံအတိုင်းဒီမှာ xy မျက်နှာပြင်လေးကိုဒီမှာလာပြီးတော့မှเนาะကိုတက်မဲ့ဒီ window ရဲ့ပုံစံ wall ပုံစံကိုပုံစံအတိုင်းဒီမှာ x နဲ့ y ကိုဒီလိုလေးမျက်နှာပြင်เนาะထောင်ထားပေးရမယ်เนาะ xy မျက်နှာပြင်အလိုထောင်ပေးထားရမယ်ဒါဆိုလို့ရှိရင်အရင်ဦးဆုံး window တစ်ချက်ဖန်တီးဖို့ဆိုလို့ရှိရင် rectangle လေးတစ်ခုဆွဲလိုက်မယ်အဲ့ဒီ rectangle လေးကကိုထည့်မယ်ဒီ window ရဲ့ size ပေါ့เนาะ window size ကကိုကမှာလေးပြီးပတ်လဲ window လေးတစ်ချက်ကိုဖန်တီးမယ်ဆိုပါစို့လုပ်မယ်ဆိုပါစို့เนาะဒါဆိုလို့ရှိရင် rec andလေးပြီးเนาะ shift up လေးပြီး comma လေးပြီး and ဟုတ်လားဒါဆိုလို့ရှိရင်လေးပြီးပတ်လဲဆိုလို့ရှိရင်အရင်ဦးဆုံးကဒီပရင်မောက်တစ်ချက်မှာဆိုလို့ရှိရင်ကြီးပေါင်ပေါ့เนาะကြီးပေါင်ဆိုလို့ရှိရင်ဒီဘောပေါ့เนาะကြီးပေါင်ရဲ့ size ကတော့เนาะတခြားဟာလည်းရှိတယ်ဒါပေမဲ့ဒီဗီဒီယိုလေးမှာတော့ဒီ window လေးကိုဟောပေါ့5နှစ်4နှစ်အစသဖြင့်ရှိကြပါတယ်เนาะအဲဒါ4နှစ်နဲ့ပဲထားပြီးတော့ဆွဲလိုက်မယ်เนาะ4နှစ်ဆိုလို့ရှိရင်ဒီကြီးပေါင်ကဒီဖြက်က2လက်မသူ့ရဲ့အထူက4လက်မပေါ့မြင်နေရမယ်မြင်တဲ့ပြင်ဖြက်က2လက်မဆိုတော့ကြောင့်မလို့ offset နဲ့ပွားလိုက်မယ်offset ရဲ့ shortcut ကြီးလေးက o under နှစ်လက်မ shift under အထက်ဘက်ကို offset ပွားမယ်ဟာလာဒါဆိုရင်ဒါကြီးပေါင်းရဲ့ပြက်ကလေးတစ်ခုပေါ့ရတယ်နော်ဒီမှာ x2 နဲ့အနောက်ကိုဒုဆွဲတုံးလေးလက်မဟာလာဒါဆိုရင်အရင်ဦးဆုံးသူ့ကို copy တစ်ခုပွားထားလိုက်မယ်ဒါကဘာအတွက်လဲဆိုရင်ကြီးပေါင်းအတွက် okay နောက်တစ်ခုကဘာလဲဆိုရင် window frame နော် window frame လာမယ် window frame ဒီမှာကိုတက်မယ်တကယ်ဟိုပြတင်းမောက်ရဲ့နော်ပြတင်းမောက်နော်ပြတင်းရဲ့ဘာလဲခုလာတက်တာလားမှန်လားစသဖြင့်ပေါ့နော်အဲ့ဒါပြတင်းသားပေါ့နော်ပြတင်းမျိုးအစားပေါ့အခုလောလောဆယ် frame လာမယ် frame ဆိုတော့အခုကနှစ်ချက်ဆိုတဲ့အတွက်ကြောင့်မို့လို့ rec and နှစ်ချက်ထည့်မှာဆိုတဲ့အတွက်ကြောင့်မို့လို့ဒီ၄ပေပေါ်မှာနှစ်ချက်မို့လို့မြပွိုင်မှာထားလိုက်မယ်နော်ဒါဆိုရင်ဒီမှာထားလိုက်မယ်သို့တော့ခုထားမှာကနှစ်ချက်ကိုမှလိုမျိုးနော် swing ဖွင့်တကားနော်ဟိုပါဘောနော်ဘာယူဒီလွယ်တကားမဟုတ်ဘူးပေါ့လွယ်တကားမဟုတ်ခဲနဲ့sliding short တကားပုံစံလုပ်လိုက်မယ်နော်မှန်ဟိုမှာ short တကားပုံစံမှန်ကို short တကားပုံစံဆိုတော့ဒါကြောင့်မို့လို့ဟိုတူပေါ့နော်တစ်ချက်နဲ့လက်ပင်ရှိနေရမယ်နော် short တကားဆိုတော့ဒါဆိုလို့ရှိရင်ဒီဟာလေးကို clip ပေးလိုက်မယ် clip ပေးပြီးတော့မှဟိုလက်ပင်ဖြစ်မယ်နော်တစ်ခုနဲ့မှန်ချယ်လေးကထပ်နေပါလေထပ်နေမဲ့ဟာလေးဆိုတော့ stress နဲ့ဟိုကူလိုချင်တဲ့လက်ပင်ဖြစ်မဲ့ဟာလေးကိုဟိုနော်အတိုင်းဒါလေးတိုင်းတစ်လက်မနှစ်လက်မပေးလို့ရတယ်လို့ဒီဟာလေးကို clip ပြီးတော့မှဒီဘက်ကိုညမှန်းလေးနဲ့လည်းဆွဲထုတ်လို့ရတယ်နော်ဒီလောက်တစ်လက်မဆွဲထုတ်လည်းရတယ်နော်ဒါဆိုလို့ရှိရင်ဒီဘာပေါ့ frame မှာလေးပဲအထဲမှာမှန်ဆန်လာမှာပေါ့နော်မှန်တယ်က short ကဆိုတော့အဲ့ဒီမှန်ဆန်မှာလည်း frame ရှိတယ်အဲ့တော့ frame ဆိုတဲ့အတွက်ကြောင့်မို့လို့သူ့ကိုလည်း offset နဲ့အထဲမှာပွားယူမယ် offset နော် o under ဒါဆိုရင်ဒီ frame လေးရဲ့ size ကကြတော့နှစ်တစ်ထားလိုက်မယ်နော်နှစ်တစ်ဆိုတော့ဟိုကောင်ကနော်ကြီးကောင်က4နှစ်ဆိုတော့ဒူက4ဖြက်ကနှစ်ဒီကောင်နှစ်တစ်ဆိုတော့သူ့ရဲ့ offset ကိုတလက်မလေးကဖြက်ကလေးမြင်ရမှာဆိုတော့တလက်မပွားလိုက်မယ်ထဲကိုနော်သူ့ကိုနောက်ကိုဆွဲထုတ်ရင်သူ့ရဲ့ဒူက2လက်မရှိဘူးနော်နှစ်တစ်ထားလိုက်ဒါဆိုလို့ရှိရင်သူ့ကို copy ပွားထားလိုက်မယ် copy ပွားမယ်ဆိုရင်အပြင်ဘက်ကိုပေါင်းလိုက်မယ်နော်ဒါကပါလဲ frame အတွက် frame အတွက်ရပြီဆိုရင်နောက်တစ်ခုဘာပဲလို့တော့မဆိုတော့မှန်ဆန်ဒီနေရာမှာလာမယ်နော်မှန်ဆန်ကဒီနေရာမှာလာမယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒါလေးကို copy ပွားထားလိုက်မယ်မှန်ဆန်ဒီဘက်ကိုဆွဲထုတ်ထားလိုက်မယ်နော်ဒါဆိုရင်၃မျိုးလုံးစုံသွားပြီနော်ဒါကကြီးပေါင်းအတွက်ဒါကကြတော့ဟိုပေါ့ frame အတွက်ဒါကမှန်ဆန်နော်ဒါဆိုရင်သူ့ရဲ့ 2 တွေထည့်တော့မယ်2ကိုထည့်မယ်ဆိုရင် x2 နဲ့ဆွဲထုတ်မယ် ext under x2 အရင်ဦးဆုံးဒီကြီးပေါင်းဆွဲထုတ်မယ်ဘယ်လောက်တုန်းဆိုတော့4နှစ်ဆိုတော့4လက်မဒီကောင်ကပြီးတော့နှစ်တစ်ဆိုတော့ frame လေးက2လက်မဆွဲထုတ်မယ် shift inches under okay ဒီမှန်ရဲ့2လေးကတော့ 0.5 shift inches under okay မှန်ဆိုတော့ကျွန်တော်တို့ကဘာလုပ်မလို့
transparency ပေါက်ထုတ်မယ် properties တွေဝင်မယ်သူရဲ့ transparency 0ကနေ90တိရှိတယ်0ဆိုတာပိတ်ပေါ့နော်တဖြည်းဖြည်းနဲ့သူရဲ့ transparency ပေါက်ထွက်လာမယ်အယောင်ကနဖန်အယောင်ပေါက်ဖို့အတွက်ဆိုလို့ရှိရင်90ထိထားလို့ရတယ်ဆိုတော့80လောက်ထားလိုက်ဒါဆိုရင်သူကမှန်ပုံတရံပြောင်းလဲသွားတယ်နော်မှန်ပုံတရံပြောင်းလဲပြီဆိုတော့ဒီကဲလို့ transparency တန်ဖိုးပြောင်းလဲပြီနဲ့သူကပိတ်ဖက်ဖြစ်နေသေးတယ်ဆိုရင်ဒီအောက်မှာရှိတဲ့ကြောက်ွက်ပုံစံလေးကို off ဖြစ်နေလို့ဖြစ်မယ်เนาะဒီကောင် on ပေးထားမယ်เนาะဒီမှာ transparency ကြောက်ွက်လို့ပုံလို့ဒီလိုဒီနားလေးမှာဒီ transparency သင်္ကေတလေးနောက် tools လေးမရှိဘူးဆိုရင်ဒီဘက်မှာရှိတယ်เนาะဒီနေရာလေးမှာတွားပြီးတော့မှဒီမှာ transparency လေးကိုအမှန်ချစ်ပေးထားမယ်เนาะမရှိခဲ့เนาะဒါမှတန်လေကို transparency တန်ဖိုးတွေထည့်တယ်တယ်လို့သူ့ရဲ့တန်ဟိုเนาะမှန်လိုက်ပြီးတော့ဖောက်ပြီးတော့မြင်ရမှာပေါ့เนาะဒီနားမှာ on ပေးထားမယ်เนาะဒါဆိုရင်မလုပ်မလဲဆိုတော့ဒါကြီးအောင်ဆိုတော့ကြောင့်မလို့သူကဘာပြတ်မလဲကြီးအောင်ဆိုတော့အထက်ကဖောက်ထုတ်ပြရမယ်နော်ဒါဆိုလို့ရှိရင် substrateရဲ့ shortcut key လေးက su under အပြင် solid ဒါသူကနော်အပြင် solid ကိုနှိပ်ပြီးကျွန်တော်တို့ကဒါ 3D solid လာမေးတယ်ဒါလေးကိုလိုက်ပြီးတော့သူမေးတဲ့အတိုင်း click ပေးမယ် under ခေါက်မယ်ပြီးအပြင် solid under ခေါက်မယ်နော်ဒါဆိုရင်ဒါကြီးအောင်ရဲ့ frame ရတယ်နော်ပြီးရင်ဒါကမှန်စံထဲမဲ့ frame ပေါ့သူ့လည်း substrate နဲ့ဖောက်ထုတ်ပြီးတော့မှအလဲမှာပါလာမှာဆိုတော့မှန်စံမှာထည့်မယ်လေနော်ဒါဆိုရင် substrate က su under အပြင် solid under အတွင်း solid under ဟုတ်ပြီနော်ဒါဆိုရင်သူတို့အရောင်လေးတွေချိန်ပေးလိုက်မယ်သူကိုဘာရောင်ထားမလို့ဆိုရင်အညီလေးထားလိုက်မယ်နော်သူကိုကျတော့ဘာလေးထားလိုက်မလဲဆိုလို့ရှိရင်သူကိုကြတော့ဘာရောင်လေးထားလိုက်မလို့ဆိုလို့ရှိရင်ဒီရောင်လေးထားလိုက်မယ်နော်ဟုတ်ပြီဒီမှန်ရဲ့အရောင်လေးကိုကြတော့ဘာရောင်ပြောင်းလိုက်လဲဆိုတော့အပြာလေးပြောင်းလိုက်မယ်ဟုတ်လားဒါဆိုလို့ရှိရင်သူတို့ကိုနော်မှန်ဟောနော်ထည့်တော့မယ်နော်မှန်စံထည့်ဒါဆိုရင်ဒူဒီဝါယာ frame လေးပြောင်းလိုက်မယ်ဒူဒီဝါယာ frame လေးပြောင်းလိုက်မယ်ဆိုတော့ under movement မှန်စံလေးအရင်ထည့်မယ်ပြီးတော့သူ့ရဲ့ဘေးက mid point ဒီမှာ mid point လေးရှိတယ် mid point နဲ့ကန်ပြီးတော့မှဒီသူ့ရဲ့မှန်စံ frame ရဲ့ mid point မှာလာချတယ်ဒီနော်ဒီအောက်မျက်နှာပြင်ပုံတော့ဒီအပေါ်မျက်နှာပြင်နော်အပေါ်မျက်နှာပြင်ရဲ့ mid point မှာချလိုက်တယ် okay ဒါဆိုရင်သူ့ကို shape လေးထည့်ကြည့်မယ်ရပါပြီနော်ဒါဆိုလို့ရှိရင်ဒါနော်ဒုတိယဝါယာ frame ပြန်ပြောင်းမယ်ဒီကြီးပေါင်းလေးကိုလာထည့်ရမယ်ဆိုတော့ဆိုရင် under သူ့ကိုသုံးမယ်ဆိုတော့ဒီမှာဘေးကကံမျိုးပြီးရသူ့ရဲ့ဘေးကကံမျိုးဆိုရင်ဒီဘက်အပြင်ဆုံးလေးကင်မယ်နော်ဒီဘက်အပြင်ဆုံးကကင်မယ်ဒီဘက်အပြင်ဆုံးနော်ပြီးရင်နော်နှစ်ချက်ထည့်ရမှာဆိုတော့နောက်တစ်ချက်ထည့်ရင်ကျတော့ခုကင်တာကဒီဘက်အပြင်ဆုံးကကင်မယ်ဟိုဘက်မပွင့်သွားကြမယ်နောက်တစ်ချက်ထည့်တဲ့အခါမှာဘယ်ညာနှစ်ချက်လေးရှော့ရကားဆိုတော့နောက်တစ်ချက်ကိုကျတော့ဒီဘက်တောင်းကမကင်မဲနဲ့ဒီဘက်တောင်းကကင်မဲတဲ့ပုံဒီဘက်တောင်းကကင်ပြီးတော့မှမပွင့်မှာချမယ်ဟုတ်ပြီနော်ဒါမှသူတို့နှစ်ခုကနော်ဘယ်ညာရှော့ရကားပြုလုပ်လို့ရတယ်ဒါဆိုရင်ဒီကကင်နေဒီမှာချမယ်လို့ဆိုရင် mid point မှာချမယ် mid point သူရဲ့ mid point ကဒီမှာချမယ် okay သူ့ကို shape လေးထည့်ကြည့်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင် orbit or under orbit နဲ့တစ်ချက်ထည့်ကြည့်ဟုတ်ပြီနော်ဒါဆိုရင်နောက်တစ်ချက်ထည့်မယ်နောက်တစ်ချက်ကဒီမှာသွားထည့်မယ်ဆိုရင်နောက်တစ်ချက်ကဇုနာတော့ကဒီဘက်မျက်နှာဒီဘက်တောင်ဆုံးကကင်ခဲ့နော် wire frame တင်ပြောင်းလိုက်ဇုနာကဒီဘက်မျက်နှာကြီးနော်ဒီဘက်ကကင်ခဲ့ခုခါကျတော့ဒီဘက်အဆုံးကကင်မယ်နော်ဒီဘက်အဆုံးကကင်မယ်ဆိုတော့ co under သူတို့တွေဆိုတော့ဘယ်ကကင်မလို့ဒီဘက်အဆုံးကကင်မယ်ဒီမှာတော့ချမယ်လို့ဒီဘက်ရဲ့ mid point မှာလာချမယ်ဟုတ်လားဒါဆိုရင် frame shape လေးထည့်ကြည့်လိုက်မယ်ဟုတ်လား under ဟုတ်လားဒါဆိုရင်ဘာဖြစ်တယ်ဆိုတော့အဆင်ပြေသွားတယ်နော်မျက်စိမနေနော်ကိုင်းတဲ့နေရာလေးကပထမတစ်ချက်ကဒီဘက်တောင်ဆုံးကကိုင်းနေတဲ့ပေါ့နောက်တစ်ချက်ကကျတော့ဒီဘက်တောင်ဆုံးကကိုင်းနေတဲ့ပေါ့နော်ဘယ်ညာတစ်ဖက်စီပေါ့ချတဲ့ point ကတော့ mid point ကြီးပဲကြီးပေါင်ရဲ့ mid point ကြီးပဲလာချတာနော်ဒါဆိုလို့ရှိရင်ဒါဆိုရင်တကားလေး short တကားလေးတစ်ချက်ကိုရလာပြီနော်ဒါဆိုလို့ရှိရင်သူ့ကိုအရင်ကတော့ဘာလို့ထားမလို့ဆိုရင်wall တိုင်းမှာလိုက်ပြီးထည့်လို့အဆင်ပြေအောင်block ဖွဲ့ထားလိုက်မယ်နော်ဒါဆိုရင် b under block ဖွဲ့မယ် blockရဲ့ shortcut key ရဲ့ b သူက w လို့ပေးလိုက်မယ်big point ပေးရခိုင်းနော်ဒီတောင်ဆုံးကခိုင်းမယ်ပြီးရင် select object ဒါဒီအားလုံး select ထားလိုက်မယ် enter ခေါက်မယ်ဟုတ်လား okay ပေါ့
ပြီးတော့ brain ပေါက်မှာဒီ wall မှာသွားပြီးတော့မှဖောက်ပြီးထည့်ဖို့အတွက်ပထမတော့ရတယ်ဒါပေမဲ့ကိုထည့်လိုက်တဲ့အချိန်မှာ brain ပေါက်ကိုဖောက်ထွက်ဖို့နော် brain ပေါက်ကိုဖောက်ဖို့အတွက်ကနောက်ထပ်ဘာလုပ်ရမလဲဆိုလို့ရှိရင် REC under လို့လေးဆွဲလိုက်မယ်နော်ဒီဘက်နောက်ဆုံးနော်ဒီဘက်ကနေနော်သူ့ရဲ့ဖောက်ထွက်ဖို့အတွက်ကို block တစ်ခုဖွဲ့လိုက်မယ်နော်အနောက်မျက်နှာကျနော်ဒီbrain ပေါက်ရဲ့အနောက်ဘက်နော်နောက်ဘက်မျက်နှာကျမှာ rectangle ဆင်းလိုက်တယ်ပြီးရင် HD under HQ နဲ့ solid တစ်ခုဆွဲလိုက်တဲ့သဘောပါပဲ brain ပေါက်ကိုဖောက်ထွက်ဖို့အတွက်နော်ဟုတ်လားနော် brain ပေါက်ကိုဖောက်ထွက်ဖို့ solid တစ်ခုဖွဲ့လိုက်တယ်ဒါပေမဲ့ H solid ကိုလည်းလုပ်လိုက်မလို့ဒီ brain ပေါက်ရဲ့တသားလေးတစ်တောင် block ဖွဲ့ထားလိုက်မယ် B under ဒါဆိုရင် W1 လို့ပြလိုက်မယ်နော်ဒါဆိုရင် pay point ကဒီဟာကင်မယ်သူ့ရဲ့ဟိုက select ကဒါတွေအားလုံး select မယ် enter ခေါက်မယ် okay verify အရင် W1 ပြီးထားရှိလို့ဒါဝက်ပြန်မှလို့ okay နော်ပြလိုက်ဒါဆိုရင်ဒါရုပ်ဘာလို့ရပြီလို့ဆိုရင်ဖြတ်ပြလို့ရပြီနော် block ဖွဲ့ထားပြီဆိုလို့ရှိရင်ကြိုက်တဲ့မျက်နှာပြင်မှာတွားပြီးတော့ဘာလို့ရလို့ဆိုရင်နော် insert ဆိုတဲ့ command ကိုသုံးပြီးတော့မှထည့်လို့ထည့်လို့ရလာပြီနော်ဒါဆိုလို့ရှိရင် OR underဒါဆိုလို့ရှိရင်ဒါလေးဖြတ်မလို့ပါဒါလေးဖြတ်လိုက်မယ်နော်ဒါဆိုလို့ရှိရင်ဘာလို့လုပ်မလဲဆိုရင်ပထမဝင်ပြစားထည့်လိုက်မယ်နော်ကိုထည့်မဲ့မျက်နှာပြင်တိုင်း XY မျက်နှာပြင်ကိုလိုက်ပြီးတော့ထောင်ပေးထားတယ်နော် XY ဒါဆိုရင် insert ကသူ့ရဲ့ shortcut key က I enter ခေါ်လိုက်မယ် W1 เนาะဒါစောနာပေးခဲ့တဲ့ပထမလေး okay သူ့ရဲ့ဒီမှာမျက်နှာပြင်တစ်ဖက်မှာချလိုက်မယ်เนาะမျက်နှာပြင်တစ်ဖက်မှာချလိုက်ပြီးတော့ပြီးမှကိုယ်ရဲ့ဘက်ကိုပြန်ပြီးတော့ဝင်လို့ရအောင်ဆိုရင်ပြီးမှဝင်လိုက်เนาะမျက်နှာပြင်ရွှေ့လိုက်မယ် O R under open နဲ့เนาะပြီးရင်သူ့အရှိလေးနဲ့တူလိုက်မယ်เนาะရှင်းလေးရအောင် M under ဒါလေးကို block reference okay ဟုတ်ရှိတူလားနော် okay ရဒါဆိုလို့ရှိရင်ကိုထည့်မယ်ဗရင်မောက်ရဲ့အနေထားအတိုင်းကြိုက်တယ်လို့ထည့်လို့ရတယ်နော်ဒါဆိုရင်ဘယ်ဘက်ကိုရွှေ့လိုက်မယ် M under သူရွှေ့မယ် block reference လားဟုတ်တယ် under ခေါက်မယ်ဒီဘက်ကိုအတိုင်းတာချင်းအတိုင်းတာအတိုင်းရိုက်ထည့်လို့ရတယ်နော်ဒီမှာတော့မျက်မှန်လေးပဲထည့်လိုက်မယ်နော်ထည့်လိုက်မယ်ပြီးရင်သူ့ကိုလည်းပါဆက်လုံးမလို့ဆို move လုပ်မယ်သူ့ပဲ move လုပ်မယ် brain box တီပုံမှန်အပြင်ဘယ်လောက်အမြင့်မှာထားလေးရှိလို့ဆိုရင်အထက်ကိုဘယ်လောက်3ပေလောက်မှာထားလေးရှိနော် okay ဒါကိုပဲဆက်ပြီးတော့ဟိုဘက်တွေဆက်ပြီးတော့ copy နဲ့သွားလိုက်မယ်သူ့ရဲ့ block reference ဆိုတော့ဒီတဲ့ under ခေါက်မယ်ဒီဘက်ကိုဆက်ရွှေ့နော်ကိုလိုမျက်မှန်နဲ့ထည့်လို့ရတယ်ပေလေးနဲ့ပေရိုက်ထည့်လို့ရတယ်ဟိုဘက်ကိုလည်းဆက်ထည့်လိုက်မယ် okay အဲ့ဒါနော်ဒါဆိုလို့ရှိရင်နော်ပရင်မောက်တွေကထည့်ပြီးဒါပေမဲ့ဒီမှာဘာလေးဆက်လုပ်ပေးရမလဲနော်သူ့ကိုဖောက်ပေးရတယ်နော်ဖောက်ထွက်ဖို့ဆိုလို့ရှိရင်နော် subtract ဆိုတဲ့ command ကိုသုံးရမယ်ဒါပေမဲ့ subtract ဆိုတဲ့ command ကိုသုံးဖို့အတွက်ဒီ solid ထဲကနေမှာဒီအောက်ကလည်း solid ဖြစ်တဲ့အရာကို subtract လုပ်မှရတယ်ဒါပေမဲ့ဒါတွေကဘာဖြစ်နေလဲဆိုတော့ block ဖြစ်နေတဲ့အတွက်ကြောင့်မို့လို့ဘာဖြစ်မလို့ဆိုရင်ဒီကို solid ဖြစ်အောင် explode နဲ့ပြန်ခွင့်ပေးမယ် x under x 2ရဲ့ block reference ဟုတ်တယ်နောက်တစ်ခုက2ရဲ့ block reference under 2ရဲ့ block reference under ဒါဆိုရင်တို့ကဒီမှာတင်လိုက်ရင် block ဟုတ်တော့ 3G solid လို့ဒီမှာစာလေးတွေပေါ်လာတယ်နော် solid ဖြစ်ပြီဆိုရင်ဘာလို့ရပြီလဲ subtract လုပ်လို့ရတယ်ဒီ wall ကြီးကလည်း solid သူကလည်း solid ဆိုရင် subtract လုပ်နော်ဒါဆိုရင်သူ subtract လုပ်မယ်နော် SU under ဒီ wall solid ထဲက under ခေါက်မယ်နှုတ်ချင်တာကသူရဲ့တကယ်လို့ဟောဖြစ်ရင်ရောနော်သူရဲ့ 3D solid ဟုတ်တယ်နောက်တစ်ခုကသူရဲ့ 3D solid under ခေါက်မယ် under ခေါက်မယ်ဆိုရင်တစ်ခုချင်းနှုတ်ကြည့်လိုက်မယ်နော်သုံးခုလုံးလည်းနှုတ်ရပါတယ်ပြန်နှုတ်လိုက်မယ်နော် SU subtract ရဲ့ shortcut key က SU under 3D solid သူထဲကနေမှ under ခေါက်မယ်
သူရဲ့နောက်တစ်ခုကသူရဲ့နောက်တစ်ခုကသူရဲ့ဟာလာအန်ဒါကနော်ဒါဟာဘာဖြစ်လို့လဲဆိုလို့ရှိရင်ဆွမ်းနာကအရှိကိုနည်းနည်းလေးပူယူထားတဲ့အတွက်ကြောင့်ပဲဖြစ်တာနော်ဒါဆိုရင်ဟိုပေါ့နော်ထားကြတဲ့ကဒီနည်းနည်းလေးအရှိကိုပူထားခဲ့လိုက်လို့ဒါဆိုလို့ရှိရင်သူကိုသုံးခုစလုံးမှတ်ပြီးတော့မှဒီဝေါ်ပေါ်မှာတော့တင်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဘာလို့ရအောင်ဆိုရင်ထားခဲ့တော့ငါတခါနဲ့နည်းနည်းပြင်ပေါ်မှာအတိထားခဲ့ရင်လည်းရတယ်နော်ဒါဆိုရင်ရွှေ့လိုက်မယ်နော်အန်ဒါသူတို့တစ်ခုတည်းပြန်ရွှေ့ရမျိုးတော့လှုပ်ရှုပ်မှာပေါ့ဒီတောင်းဝကင်မယ်ဒီပေါ်မှာလာချနော်မဟုတ်ရင်စွန်းတော့insert နဲ့ထည့်တော့အရှိကိုနည်းနည်းပုံမထားဘဲနဲ့ဒီ wall ရဲ့မျက်နှာပြင်ပေါ်အတီးထားရင်တော့ဒီလိုပြန်လုပ်ဆရာမလိုပါဘူးနောက်တစ်ခုကဒါအန်ဒါခေါင်းမယ်သူ့ကိုဒီ wall ပေါ်မှာသူဒီမှာ point လေးပြရနော်အဲ့ point ပေါ်မှာတင်လိုက်ရမှာနော်ဒါဆိုရင် open နဲ့တစ်ချက်လှည့်ကြည့်မယ်ဒါဆိုရင်ဒီမှာလေးရလာဆိုလို့ရှိရင်ဒီပရမောက်လေးကိုထည့်တာကိုဒီဗီဒီယိုလေးမှာရုပ်တက်သွားမယ်လို့ထင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်